Zero chapter 7 ရောက်ပြီ chapter 7ရဲ့ title က wave and sound လှိုင်းနှင့်အသံ learning outcomes တွေကတော့ထုံးစံတိုင်းပဲ learning outcomes တွေကိုထားခဲ့လိုက်မယ် 7.1 ကစပြီးတော့ပြောမယ်နော် describing wave motion လှိုင်းရွေ့လျားမှုများကိုဖော်ပြခြင်းဆိုတဲ့ခေါင်းစဉ်လေးကိုဆက်အောင်အဲ့ wave motion ဆိုတာဘာလဲတဲ့ wave motion ဆိုတာ is ဖြစ်ပါတယ် a method of transferring energy စွမ်းအင်ကူးပြောင်းတဲ့နည်းလမ်းတစ်ခုဖြစ်ပါသည်တဲ့ပြောတယ်နော် a method of transferring energy စွမ်းအင်ကူးပြောင်းတဲ့နည်းလမ်းတစ်ခုဖြစ်သည်တဲ့ wave motion ဆိုတာဘယ်လိုကူးပြောင်းတာလဲဆိုတော့ by successive disturbance နော် by successive disturbance ဆိုတာကဒီ successive ဆိုတာဇက်တိုက်ဖြစ်တော့ disturbance ဒီနှောင့်ယှက်မှုများ through the medium ကြားကန်တွေကိုဖြတ်၍ through the medium ကိုကြားကန်တွေကိုဖြတ်၍လို့ပြောတာပြန်မယ်ကြားကန်တွေကိုဖြတ်ပြီးတော့တဲ့အဆက်မပြတ်နှောင့်ယှက်မှုတွေကြောင့်နော်အဆက်မပြတ်နှောင့်ယှက်မှုတွေကြောင့် by successive distribution disturbance အဆက်မပြတ်နှောင့်ယှက်မှုတွေကြောင့်တဲ့စွမ်းအင်ကူးပြောင်းတဲ့နည်းလမ်းတစ်ခုဖြစ်ပါတယ်တဲ့ wave motion ဆိုတော့နော် this movement of energy ၎င်းစွမ်းအင်ကူးပြောင်းမှုစွမ်းအင်ရွေ့လျားမှုကတဲ့ takes place ဖြစ်ပွားပါတယ်တဲ့ without transferring matter ဓာတ်သားတွေကူးပြောင်းခြင်းမရှိဘဲနဲ့ဖြစ်တာတဲ့နော်အဲ့ဓာတ်သားတွေဓာတ်သားတနေရာကတနေရာနဲ့ကူးပြောင်းတာမဟုတ်ဘဲနဲ့စွမ်းအင်သားလျင်ကူးပြောင်းတာနော်အဲ့မှာဓာတ်သားတနေရာနဲ့တနေရာပြောင်းတာမဟုတ်ဘူးစွမ်းအင်ကူးပြောင်းတာအဲ့တော့ဒါ wave motion ရဲ့ definition လေးတစ်ပုဒ်ပေါ့နော်အဲ့ဒီ definition လေးကိုရအောင်ကြည့်ထားမယ် for example ဥပမာလေးနဲ့လာပြီးစောစောက definition ကိုပို့ပြီးတော့နားလည်ခြင်းတယ်ဆိုလို့ရှိရင်ဒီ for example လေးမှာရေးထားတဲ့ paragraph လေးကိုနားလည်အောင်ကြည့်ပြီးလို့ရတယ် waves are produced လှိုင်းတွေထွက်ပေါ်လာတယ် if you drop သင်ပစ်ချလိုက်ရင် a stone ကြောက်တုံးကြောက်ခဲတစ်ခုကို onto a quiet surface of a pond နော် GI pond ဆိုတာ GI နော် GI ရဲ့ဒီ quiet surface ငြိမ်နေတဲ့မျက်နှာပြင်နော် GI ရဲ့ငြိမ်နေတဲ့မျက်နှာပြင်ပေါ်ကိုတဲ့ကြောက်တုံးတစ်ခုပြစ်ချလိုက်တဲ့အခါမှာတဲ့ waves are produced line တွေထွက်ပေါ်လာတယ်အဲ့တော့ the waves line တွေဟာတဲ့ spread out ပြန့်နှံ့သွားတယ် from the point of impact နော် point of impact ဆိုတာကဟိုကြောက်တုံးနဲ့ရေနဲ့ထိရဲ့နေရာကိုခေါ်တာနော်ကြောက်တုံးပြချလိုက်တော့ကြောက်တုံးနဲ့ရေနဲ့ထိတဲ့နေရာကနေပြီးတော့တဲ့ line တွေဟာပြန်ကားထွက်သွားတယ် spread out ပြန်ကားထွက်သွားတယ်မျိုးလုံးထဲကိုမြင်အောင်ကြည့်ရင်သိတာပါတယ်အဲ့တော့ပြန်ကားထွက်သွားတယ်အဲ့လိုပြန်ကားထွက်သွားတဲ့အခါမှာတဲ့တို့ဒီအကြောင်းကိုမသိခင်တော့ကတော့ရေမှာ line ပေါ်တဲ့အကြောင်းကိုမသိခင်တော့အဲ့လို line တွေပြန်ကားထွက်သွားတာကိုတို့ဘယ်လိုထင်လဲဆိုတော့ဒီရေတွေပြန့်ထွက်သွားတာလို့ထင်တာပေါ့နော်ဒီရေပါသွားတယ်ပေါ့အ line နဲ့တူရေပါသွားတယ်အဲ့လိုထင်ကြတာတကယ်တော့မဟုတ်ဘူးနော်ရေမပါဘူး line နဲ့ဒီတည်ငြိမ်နေတဲ့မျက်နှာပြင်မှာမျက်နှာပြင်ရတာလှုပ်သွားတာဖြစ်တယ်အဲ့တော့ဒီပြန့်ကားသွားတဲ့ line နဲ့အတူရေပါမသွားဘူးနော် carrying energy စွမ်းရည်တွေကိုတည်ဆောင်သွားတယ် to all parts of the pond GI ရဲ့နေရာအားလုံးတို့အစိပ်ပိုင်းအားလုံးတို့စွမ်းရည်ကိုတည်ဆောင်သွားတယ်တဲ့အဲ့ဒီ line တွေက but ဒါပေမဲ့ the water in the pond အဲ့တော့ GI နဲ့ကရေက does not move မရွေ့သွားဘူး from the center ဘဟုမှ to the edges အစွန်းများတို့ဒီဘဟုဆိုတာကဘာကိုပြောတာလဲကြောက်တုံးနဲ့လှိုင်းနဲ့ထိကြောက်တုံးနဲ့ရေနဲ့ထိတဲ့နေရာကလှိုင်းရဲ့ဘဟုချက်နော်နောက်ပြန်ကားသွားတဲ့ဆက်ဝိုင်းပုံပြန်ကားသွားတဲ့အစွန်းတွေရှိမယ်အဲ့ဒီဘဟုချက်ကနေအစွန်းကိုတဲ့ကျတော့ရေတွေရွေ့သွားတာမဟုတ်ဘူးတဲ့ရေတွေကရွေ့သွားတာမဟုတ်ဘူးအဲ့ဒီမူလရှိနေတဲ့ရေတွေငြိမ်နေတဲ့နေရာပါပဲလှိုင်းတွေဖြစ်ပေါ်လာတာအတွန်းအခောက်တွေဖြစ်သွားတာရေကသူ့နေရာမှာပဲသူ့ပဲပုံစံပြက်သွားတာပေါ့နော်ရေရဲ့ပုံစံပြက်သွားတာရေကနေရာရွေ့သွားတာမဟုတ်ဘူး this shows that အဲ့ဒါကပြပါတယ် waves transfer energy line တွေဟာတဲ့ transfer ကူးပြောင်းပေးတဲ့ energy စွမ်းအင်ကို without transferring matter ဓာတ်သားတွေကူးပြောင်းခြင်းမရှိဘဲနဲ့ energy ကိုဒါကူးပြောင်းပေးတယ်လို့ပြောတာနော်ဓာတ်သားဆိုတာရေတွေကိုပြောတာရေ molecule လေးတွေကိုပြောတာဓာတ်သားဆိုတာနော်ဒီစာပိုက်ကလေးကိုသဘောပေါက်လိမ့်မယ်လို့ထင်ပါတယ်ဒီမှာပုံလေးကိုကြည့်ရင်ဒါ
ဒီကြောက်တုံးပစ်ချလို့ line ကရထားတော့တယ်ပေါ့လေနော်အဲ့တော့ဒီကြောက်တုံးနဲ့ရင်းနဲ့ထိတဲ့နေရာ point of impact လို့ခေါ်တယ်အဲ့ရနေပြီးတော့ဆရာတို့မူလငြိမ်နေတဲ့ရေကနေပြီးတော့အတော့အခောက်တွေဖြစ်သွားပြီးတော့ line ဖြစ်သွားတယ်အဲ့ချိန်မှာဒီရေကနေရာရွေ့သွားတာမဟုတ်ဘူး energy စွမ်းအင်နေတာသူကကူးပြောင်းသွားတာဖြစ်တယ်နော်စွမ်းအင်ကူးပြောင်းမှုပေါ့နော်ဘဟုကနေပြီးတော့အစွန်းတွေဒီကိုဒီစွမ်းအင်တွေရဲ့တွန်းတိုက်သွားမှုကြောင့်ရေတွေကငြိမ်နေတဲ့ရေကပုံစံပြက်ပြီးတော့ကောက်ကွေးကုန်တာဖြစ်တယ်ရေတွေနေရာယူသွားတာမဟုတ်ဘူးအဲ့ဒါကိုဒါတော့ကို့မှာသိကျင်လို့ရှိရင်ရေတွေကိုရေကြောက်ခဲလုံးပစ်ချလိုက်ကြောက်ခဲလုံးပစ်ချတယ်ဒီလှိုင်းအဲ့ကြောက်ခဲနဲ့ရေနဲ့ထိတဲ့နေရာနဲ့မနေမွေးမှာဆိုတော့တခုခုတော့ရေပေါ်မှာပေါ်သေးတဲ့တိရွက်ကလေးတွေပါလေးတွေရှိလိမ့်မယ်နော်အဲ့ဒါဆိုလို့ရှိရင်တို့ဘာတွေ့ရလဲဆိုတော့လှိုင်းဖြစ်သွားတဲ့အချိန်မှာတိရွက်ကသူ့နေရာမှာပဲသူရှိတယ်ဒီတိရွက်ရွေ့မသွားဘူးနော်တိရွက်ရွေ့မသွားဘူးဒါပေမဲ့တိရွက်ကသူ့ရဲ့လှိုင်းရဲ့တွန်းတိုက်မှုရိုက်ပေါ်ခုံဆွနှိမ့်တုံမြင့်တုံတော့ဖြစ်နေလိမ့်မယ်ဒါပေမဲ့သူ့နေရာမှာပဲသူရှိတယ်energy ပဲကူးပြောင်းတာဒီ drag သားကူးပြောင်းတာမဟုတ်ဘူးဆိုတဲ့အချက်ကိုသွားတွေ့ရအောင်နော်ဒါ water wave on the surface of a pond ရေကန်တစ်ခုရဲ့မျက်နှာပြင်ပေါ်မှာရှိတဲ့ရေ line ကိုဖော်ပြတဲ့ပုံဖြစ်ပါတယ် Now there are two types of waves line မျိုးရှိတယ်သူတို့တွေကပါတယ်လဲဆိုတော့ mechanical waves နော်အဲ့တော့ mechanical waves ကိုမြန်မာလိုတော့ပြန်မပြတော့ဘူး mechanical waves လို့ပဲမှတ်ပါအဲ့တော့ဘယ်လိုဟာမျိုးတွေလဲဆိုတော့ sound waves အတန် line seismic wave ငလျင် line which are produced by an earthquake နော် earthquake ဆိုတာငလျင်တစ်ခုကနေထွက်ပေါ်လာတဲ့ဒီငလျင် line ဒါမှမဟုတ်အတန် line အဲ့ဒါတွေကိုဆိုတော့ mechanical waves လို့ခေါ်တယ်နောက် electromagnetic waves လျှက်စစ်တန် line သူကျတော့ light wave အလင်း line x-ray ဆိုတဲ့ဒီ x ရောင်ကြီးပေါ့ x-ray ရောင်ကြီးတွေအလင်း light တွေအဲ့ဒါတွေက electromagnetic waves တွေမှာပါတယ်အဲ့ differences ခြားနားချက်များဒါလေးကိုအလွတ်ရအောင်ကြက်ထားပါတော့ type နှမျိုးကြောင်း differences ခြားနားချက်များ between mechanical waves and electromagnetic waves ဒီ mechanical wave နဲ့ electromagnetic waves တွေရဲ့ခြားနားချက်များတဲ့mechanical wave တွေအားတဲ့နံပါတ်1က sound wave seismic waves and water waves or mechanical waves နော်အတန် line တွေငလျင် line တွေရေ line တွေက mechanical waves တွေဖြစ်တယ် light waves x-ray radio waves are electromagnetic wave ဒါတွေက electromagnetic wave တွေဖြစ်တယ်နောက် mechanical wave တွေက they cannot pass through vacuum နော် vacuum they cannot pass through vacuum သူတို့ဟာတဲ့လေဟာနယ်ကိုဖြတ်မသွားနိုင်ဘူးပြောချင်တာကလေမရှိတဲ့နေရာမှာဒီ mechanical wave တွေတွားလို့မရဘူးဒါကြောင့်ဆရာတို့လေမရှိတဲ့နေရာမှာအတန်မကြားရဘူးအဲ့တော့နော်အတန်မကြားရတယ်လေမရှိတဲ့နေရာအတန်မကြားဘူးဒါကြောင့်အတန် line တွေကလေရှိမှဖြတ်နိုင်တယ်လေမရှိရင်မဖြတ်နိုင်ဘူးဆိုတဲ့သဘောတရားကိုမြင်ရတယ်နောက် they can pass through vacuum နဲ့သူတို့ကတော့တဲ့ဆရာတို့လေဟာနယ်ကိုဖြတ်နိုင်တယ်ဒီ electromagnetic waves လို့ခေါ်တဲ့ layer စစ်တက်လိုက် line တွေကလေဟာနယ်ကိုဖြတ်နိုင်တယ်ဥပမာအလင်း line ဒါတော့နေကနေကဘာကိုပို့လွတ်တဲ့အလင်း line တွေနော်နေတဲ့ကဘာတွေကြားထဲမှာလေဟာနယ် vacuum လို့ခေါ်တဲ့လေဟာနယ်တွေရှိတယ်နေတဲ့ကဘာနဲ့ကြားထဲမှာဒါပေမဲ့အလင်း line ကတော့သူကလေဟာနယ်ကိုသူကဖြတ်သွားနိုင်တယ်they need material medium to propagate ဆိုတာ movement နဲ့အတူတူပဲရွေ့လျားမှုပေါ့နော်သူတို့ရွေ့လျားဖို့အတွက်တဲ့ drag သားကြားကန်တယ်လို့ပဲတဲ့နော်အဲ့ဒီ mechanical wave တွေရွေ့လျားဖို့အတွက် to propagate ရွေ့လျားရ mechanical wave တွေရွေ့လျားဖို့အတွက် drag သားကြားကန်တယ်လို့တယ်ဒါကြောင့်လေဟာနယ်ကိုမဖြတ်နိုင်တဲ့အတွက်သူတို့လေဟာနယ်ကိုမဖြတ်နိုင်တဲ့အတွက်သူတို့ဖြတ်ဖို့အတွက် drag သားကြားကန်တယ်လို့တယ်electromagnetic wave တွေကြတော့လေဟာနယ်ကိုဖြတ်နိုင်တယ်ဒါကြောင့်သူတို့အတွက် drag သားကြားကန်တယ်ရှိလေရတယ်မရှိလေရတယ်เนาะ drag သားကြားကန်တယ်မလိုဘူး they do not need medium for propagation ဆိုပြီးတော့တွေ့ရတယ်နောက်နံပါတ် 4 ချက်က velocity of wave ဒီလှိုင်းရဲ့အလင်အားတဲ့ depends on the type of mechanical waves เนาะဒီ mechanical wave အမျိုးအစားပေါ်ကိုမိခိုတယ်တဲ့ပြောချင်တာအတန်လှိုင်းရဲ့အလင်နဲ့အတန်လှိုင်းလည်း mechanical wave ပဲရေလှိုင်းလည်း mechanical wave ပဲဒါပေမဲ့ velocity မတူကြဘူးအတန်ဆိုရင်လှိုင်းက velocity တစ်မျိုးရေဆိုရင်လှိုင်းက velocity တစ်မျိုးအဲ့တော့ type of mechanical wave မျိုးစားပေါ်မိခိုတယ်တဲ့ဒီ line velocity ကဒါပေမဲ့ဆရာတို့ all electromagnetic waves လျှက်စစ်တန်လှိုင်းအားလုံးမှာတော့ have ရှိတယ် same velocity
တူညီတဲ့ velocity ရှိတယ်ဘယ်လောက်လဲဆိုတော့3 into 10 power 8 meter per second နော် electromagnetic wave တွေအားလုံးရဲ့ velocity ကိုဆိုတော့ v ဆိုတဲ့သင်္ကေတကိုမသုံးဘူး c ဆိုတဲ့သင်္ကေတကိုသုံးတယ် c ဆိုတာ electromagnetic wave အားလုံးရဲ့ velocity ကိုပြတဲ့သင်္ကေတနော်အဲ့ဒါကြောင့်လျှပ်စစ်တန်လန်းလိုင်းအားလုံးဟာ velocity 3 into 10 power 8 meter per second ရှိတယ်ဒါဒီအလင်းရဲ့အလင်းလဲဒါပဲနံပါတ်4ချက်ပြီးပြီနံပါတ်5ချက် they can be သူတို့က၎င်းဟာဖြစ်နိုင်တယ်တဲ့ mechanical wave ဖြစ်နိုင်တယ် transverse or longitudinal or combination of transverse and longitudinal wave အဲ့ဒီ mechanical wave ဟာတဲ့ transverse wave လည်းဖြစ်နိုင်တယ် longitudinal wave လည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်းအဲ့ဒီ transverse နဲ့ longitudinal နဲ့နှစ်ခုပေါင်းထားတဲ့ waves တွေလည်းဖြစ်နိုင်တယ်ကန့်လန့် line တွေအလျားလိုက် line တွေပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီ mechanical wave ကျတော့ transverse wave ပဲဖြစ်တယ်နော်ကန့်လန့် line ပဲဖြစ်တယ်သူက longitudinal waves မဟုတ်ဘူးတဲ့အဲဒီဒီ table လေးကိုလည်းဖြစ်နိုင်ရင်တော့အလွတ်ချက်ပေးထားပါနော်အဲ့တော့သိရမယ်အချက်ဆာမဘုံမှာမေးတွေဖြစ်တယ်မမေးတွေဖြစ်တယ်ကိုကဒီပညာနဲ့အသက်မွေးနေတဲ့ရွေတာတွေကသိထားမယ်အချက်တွေဖြစ်တယ် review exercise ကိုကြည့်အောင် give examples of mechanical and electromagnetic wave mechanical waves နဲ့ electromagnetic wave နမူနာအများကိုပေးပါဆိုတော့ရှေ့မှာလည်းပေးခဲ့ပါတယ် sound wave seismic waves water waves အတန်လိုင်းငလျင်လိုင်းရေလိုင်းနော်အဲ့ဒါ vibrating string တုံခါနေတဲ့ကျူးမှာပေါ်တဲ့ line တွေအဲ့ mechanical wave အဲ့ဒီ mechanical wave ဖြစ်တယ်လေယာဉ်နဲ့မဖြတ်နိုင်ဘူးတွက်သားကြားကန်နဲ့လိုတယ်နောက်ဆိုတော့ electromagnetic wave အတွက်နမူနာတွေ light x-rays radio and microwaves are electromagnetic wave ဒီစံမလေးချက်ပြရပါနော်နောက်keyword က disturbance နှောက်ယှက်မှုဆိုတဲ့စလုံး energy စွမ်းအင်ဆိုတဲ့စလုံး vibration တုန်ခါခြင်းဆိုတဲ့စလုံးkeyword တွေတုန်ခါလို့ line ပေါ်တာနော်တုန်ခါလို့ line ပေါ်တာ vibration ကြောင့်ဟုတ်ပြီနောက် section 7.2 က transverse and longitudinal waves နော်ကန့်လန့် line နဲ့အလျားလိုက် line တွေကန့်လန့် line နဲ့အလျားလိုက် line တွေအကြောင်းပြောမယ်အဲ့တော့ waves ဆိုတော့ classified line တွေကိုအမျိုးအစားခွဲထားတယ် by transverse and longitudinal waves transverse wave longitudinal wave ဆိုပြီးတော့အမျိုးအစားခွဲထားတယ်အဲ့တော့ဘယ်ပုံမိခိုပြီးတော့လဲဘယ်ပုံမူတည်ပြီးတော့လဲဆိုတော့ depending on vibration of particles and medium ကြားကန်တွေကအမှုန်တွေတုန်ခါခြင်းပေါ်မှာမိခိုပြီးတော့မူတည်ပြီးတော့ကြားကန်တွေထဲမှာရှိနေကြားကန်တွေဆိုတာလေတို့ရေတို့အဲ့လိုမျိုးတွေပေါ့နော်အဲ့တော့ကျိုးတို့ပေါ့ဒါတွေကကြားကန်တွေမှာရှိတဲ့အမှုန်တွေအဲ့ဒီအမှုန်တွေတုန်ခါတဲ့အပေါ်ကိုမူတည်ပြီးတော့ transfer wave နဲ့ longitudinal wave ဆိုပြီးတော့ line ကိုမျိုးစားခွဲတယ်နော်သူ waves တပူပါ case ဆိုတာက၎င်းတို့ဖြတ်တန်းသွားတော့လို့ပါတာပြန်မယ်နော်၎င်းတို့ဖြတ်တန်းသွားတော့ဒီဆိုတာကဒီ waves တွေကိုပြောတာနော် line တွေဖြတ်သွားတော့ကြားကန်တယ်ပေါ့အဲ့လိုပါတာပြန်ပြီနော် line တွေဖြတ်သွားတော့ကြားကန်တယ်တွေကအမှုန်တွေရဲ့တုံခါတဲ့အပေါ်မှာမူတည်ပြီးတော့ line တွေကို transverse and longitudinal wave ဆိုပြီးတော့မျိုးစားခွဲထားပါတယ်တဲ့ဒီ wave မှာ s ကျန်ခဲ့တယ် s တလုံးလေးထပ်ဖြည့်ပြီးတော့ကျက်ပေးမယ်နော်ဟုတ်ပြီနောက် transverse wave အကြောင်းလာမယ် if the displacement of particles of the medium ကြားကန်ရဲ့အမှုန်များရွေလျားမှုကြားကန်ဆိုတော့ခုနပြောတော့လေတွေရေတွေကျိုးတွေအဲ့ဒါတွေပေါ့နော်အဲ့တော့ကြားကန်ရဲ့အမှုန်တွေရဲ့ရွေလျားမှုပါတဲ့ r perpendicular တောင်းမှန်ကျသွားမယ်ကြားကန်ရဲ့အမှုန်တွေရွေလျားမှုကတောင်းမှန်ကျပဲဘာနဲ့လဲဆိုတော့ to the direction of the wave line ရဲ့လာယာနဲ့တောင်းမှန်ကျမယ်ဆိုရင်တဲ့ such a wave အဲ့လို line မျိုးကို is called a transverse wave ကန့်လန့် line လို့ခေါ်တယ်ဒါတော့ transverse wave definition နားလည်အောင်ကြိုးစားပါလွတ်ရအောင်ကြက်ပါနောက် for example light waves and other electromagnetic waves အလင်း line နဲ့တခြားလျှက်စစ်တန်လိုက် line တွေနောက် waves and a vibrating string မှာရှိနေတဲ့ line တွေနော်တုံခါကျိုးပေါ့ vibrating string ဆိုတာအဲ့ဒါရှိနေတဲ့ line တွေက transverse waves တွေဖြစ်တယ်အဲ့တော့
ရေးကြည့်ပါတော့နော်ဘယ်လိုင်းရ transfer wave ဘယ်လိုင်းရ longitudinal wave လဲဆိုတာကိုမေးခွန်းတွေမှာမေးပါလိမ့်မယ်အဲ့ဒါကိုဖြေနိုင်ဖို့လိုတယ်နောက် longitudinal waves သူကြတော့အလျားလိုက်လိုင်းပေါ့နော် if the displacement of particles of medium ဂျာကန်ရဲ့အမှုန်တွေရဲ့အရွေ့ရွေလျားမှုအရွေ့တွေဟာ are parallel ပြိုင်နေမယ်စောစောတုန်းကတော့ perpendicular เนาะအခုပြိုင်နေမယ် to the direction of the wave line ရဲ့လာရနဲ့ဒီအမှုန်တွေရဲ့ရွေလျားမှုအမှုန်တွေရဲ့အရွေ့က line ရဲ့လာရနဲ့အမှုန်တွေရဲ့အရွေ့တွေကပြိုင်နေမယ်ဆိုရင် such a wave အဲ့လို line မျိုးကို is called longitudinal wave အလျားလိုက် line လို့ခေါ်ပါတယ်အဲ့တော့နမူနာအနေနဲ့ပြောရင် sound waves compressional waves and a slinking coil spring เนาะဒီအတန် line တွေဒီခွေထားတဲ့ spring ပေါ့เนาะအပြင်မှာအရက်ထဲမှာဆို spring ပေါ့သူ့ရဲ့အမှန်က spring လို့ခေါ်တယ်เนาะဒီ coil ဆိုတော့ခွေထားတာခွေထားတဲ့ spring မှာပေါ်နေတဲ့ line တွေပေါ့เนาะ line တွေ compressional wave ဖိတိတ်ထားတဲ့ line တွေအဲ့ဒီ line တွေဟာ longitudinal waves ထဲမှာပါတယ်တဲ့เนาะအဲ့ note အနေနဲ့မှတ်ကမှာက some waves တချို့ line တွေတဲ့ in nature တဘာဝထဲမှာတွေ့ရတဲ့တဘာဝအတိုင်းတွေ့ရတဲ့တချို့ line တွေဟာတဲ့ exhibit လှုပ်ဆောင်တဲ့ပြုမှုတဲ့ဒါ verb เนาะရှိရ subject exhibit လှုပ်ဆောင်တဲ့ပြုမှုတဲ့ a combination of transverse and longitudinal waves ဒီ transverse wave နဲ့ longitudinal wave ပေါင်းစပ်ထားတဲ့သဘောတရားလှုပ်ဆောင်တယ်ဘယ်လို line မျိုးလဲဆိုတော့ water wave seismic wave เนาะဒီ line တွေငလင် line တွေဟာမျိုးပါ transverse နဲ့ longitudinal waves ပေါင်းစပ်ထားတဲ့အပြုမှုကိုတွေ့ရတယ်လို့ပြောတာဖြစ်တယ်ဟုတ်ပြီ now demonstration of transverse waves and longitudinal waves ဒီ transverse waves နဲ့ longitudinal waves ကိုတဲ့သရုပ်ပြခြင်းတဲ့เนาะ demonstration သရုပ်ပြခြင်းအဲ့တော့ transverse waves can be demonstrated transverse wave ကိုတဲ့သရုပ်ပြနိုင်တယ်အဲ့တော့နံပါတ်1ဘယ်လိုနည်းနဲ့သရုပ်ပြမလဲဆိုတော့ by moving up and down အပေါ်အောက်ရွေ့စေခြင်းအပြင်တဲ့ဘာလို့လဲဆိုတော့အပေါ်အောက်သူအပေါ်အောက်လှုပ်ပေးလိုက်မှာဘာလို့လဲဆိုတော့ the free end of a rope ဒီကျိုးတစ်ချောင်းရဲ့လွတ်နေတဲ့အစွန်းကိုနော်ကျိုးတစ်ချောင်းရဲ့လွတ်နေတဲ့အစွန်းကိုအပေါ်အောက်လှုပ်ပေးတယ်ဆိုတော့ကျိုးကိုအပေါ်အောက်ခါလိုက်တာပေါ့နော်အစွန်းတစ်ဖက်ကိုကင်ပြီးတော့အပေါ်အောက်ခါလိုက်တာအဲ့ကျိုးကတော့ which is fitted အသေးချီထားမယ် at one end အဆုံးတစ်ဖက်မှာအသေးချီထားမယ်အဆုံးတစ်ဖက်မှာအသေးချီထားတဲ့ကျိုးရဲ့မချီထားတဲ့ဘက်လွတ်နေတဲ့ဘက်ကိုအပေါ်အောက်ရမ်းခါခြင်းအပြင် transfer waves တွေကို demonstrate သရုပ်ပြလို့ရတယ်ဒါ transfer wave ဖြစ်ပေါ်လာပုံပြတာနော်နံပါတ်2က by moving up and down အပေါ်အောက်လှုပ်ခါပေးမယ်ဘာလို့လဲဆိုတော့ there's free end လွတ်နေတဲ့အစွန်း always slinky spring အဲ့တော့ slinky spring ရဲ့လွတ်နေတဲ့အစွန်းကိုအပေါ်လှုပ်ခါပေးမယ်အဲ့ဒီ spring ကလည်း which is fitted at one end အစွန်းတစ်ဖက်ကိုတော့အသေးချီထားတယ်အသေးတက်စင်ထားတယ် as shown in figure 7.3 ဆိုပြီးတော့ဒီမှာဒီဘက်ကဒါကအသေးတက်ထားတယ်ပေါ့ slinky spring ဒီမှာဒါအသေးတက်ထားတယ်ဒီဘက်ကလွတ်နေတယ်အဲ့ဒါကိုအပေါ်လှုပ်ခါလိုက်လို့ရှိရင်ဒီမှာ line အဲ့ဒါ transfer waves เนาะဘာကြောင့်လဲ line ရဲ့ movement ကအပေါ်အောက်သွားတယ်เนาะဒီမှာဒီပုံလေးကိုကြည့် line ရဲ့ movement ကအပေါ်အောက်သွားတယ်ဒါမဲ့ကျတော့ line ရဲ့အရွေ့ကဒီမှာ line ရဲ့အရွေ့ကအလျားလိုက်ဒီလိုသွားတယ် line ကဒီလိုရွေ့တယ်အလျားလိုက်ရွေ့တယ်ဒါမဲ့ movement ကြတော့ကျတော့ up down ပေါ်အောက် perpendicular ဖြစ်နေတယ် movement နဲ့ displacement နဲ့ perpendicular ဖြစ်ဒါကြောင့်သူ့ကို transfer waves လို့ခေါ်တာเนาะ transfer waves on slinking coil spring နောက်တစ်ချက်က a longitudinal wave is demonstrated longitudinal wave ကိုကြတော့သရုပ်ပြနိုင်တယ်တဲ့နော်သရုပ်ပြနိုင်တယ်ဘယ်လိုနည်းနဲ့သရုပ်ပြမလဲဆိုတော့ by rapidly pushing တဲ့နော်လျင်မြန်စွာပုတ်တိုက်ခြင်းအပြင်နော် forth and pulling back နော်အပြန်လှန်ပေါ့ forth and pulling back ဆိုတာကအပြန်လှန်လို့ပြောတာနော်တွန်းလိုက်ဆွဲလိုက်အဲ့လိုပြောတာနော်အပြန်လှန်လျင်မြန်စွာပုတ်တိုက်ခြင်းအပြင် longitudinal wave ကိုသရုပ်ပြနိုင်တယ်ဘယ်နေရာမှာလဲဆိုတော့at one end of a slinky coil spring ဒီ slinky coil spring ရဲ့အဆုံးတစ်ဖက်မှာတဲ့ another end is with တခြားတစ်ဖက်ကိုတော့ခြိထားတယ်ဒီ slinky coil spring ကို another end တခြားတစ်ဖက်ကိုခြိထားတယ်ဒီတစ်ဖက်ကိုတော့ဆရာတို့ကဘာလုပ်မလဲဆိုတော့ရှေ့တိုးနောက်ဆုတ်လျင်မြန်စွာ
ပို့တိုက်ခြင်းရှေ့တိုးနောက်ဆိုလင်းမြန်စွာပို့တိုက်ခြင်းအပြင်လောင်ကြီးကျွန်တော်တို့ wave ကိုဆိုတော့ဘာလုပ်နိုင်လဲတက်တည်ပြနိုင်တယ်နဲ့ဆက်ပြီးပြီးကြတော့အပေါ်အောက်လှုပ်ခါတာမဟုတ်ဘူးเนาะဒီလွတ်နေတဲ့အစွန်းကိုကင်ပြီးတော့ဒီ separate ရဲ့ direction အတိုင်းရှေ့တိုးလိုက်နောက်ဆိုလိုက်ရှေ့တိုးလိုက်နောက်ဆိုလိုက်အဲ့လိုเนาะကျုံလိုက်ဆန်းလိုက်လောက်တော့ခေါ်တော့ forth and pulling back เนาะ it can be seen that မြင်နိုင်ပါတယ်တဲ့ the back and forth movement of the coin ဒီ coin ကိုဆရာတို့ကရှေ့တိုးလိုက်နောက်ဆိုလိုက်လှုပ်ခြင်းတနည်းအားဖြင့်တွန်းလိုက်ဆွဲလိုက်လှုပ်ခြင်းเนาะ coin ကိုเนาะရှေ့တိုးလိုက်နောက်ဆိုလိုက်လှုပ်ခြင်းတွန်းလိုက်ဆွဲလိုက်လှုပ်ခြင်းဟာတဲ့ parallel to the wave direction line ရဲ့ direction နဲ့ပြိုင်နေတာကိုတွေ့ရတယ် S ရုံးနဲ့ figure 7.5မှာပြလာတဲ့အတိုင်းเนาะဒီကြတော့ဒီမှာကြည်ထားတဲ့ဘက်ဒီမှာကလုံနေတယ်ဆိုအပေါ်အောက်လှုပ်ခါတာမဟုတ်ဘူးသူ့ကိုဘယ်လိုလဲဒီဆိုပြီးတွန်းလိုက်ဆွဲလိုက်လောက်တာအဲ့ဒါ forth and back movement လို့ခေါ်တယ်เนาะတွန်းလိုက်ဆွဲလိုက်လောက်တာအဲ့မှာတွန်းလိုက်ဆွဲလိုက်လောက်တဲ့ကမှာဘယ်လိုဖြစ်သွားလဲကျုံတဲ့နေရာကျုံသွားတယ်7နေကျဲတဲ့နေရာကျဲသွားတယ်စိတ်တဲ့နေရာဒီအခွေလေးတွေကကျုပ်တဲ့နေရာကျုံတယ်ကျဲတဲ့နေရာကျဲတယ်เนาะကျဲတဲ့နေရာကျဲအဲ့ဒါဒီမှာကျုံတဲ့နေရာကို compression လို့ခေါ်ရတယ်ကျဲတဲ့နေရာကိုကျွန်တော် extension လို့ခေါ်ရတယ်ဒါဆိုရင်အဲ့တော့ movement ကလည်းရှေ့တိုးနောက်ဆုတ်သွားတယ်ဒီ line ရဲ့ direction ကလည်းဆရာတို့ကဒီ subbrain အတိုင်းပဲတောက်လျှောက်ဒီလိုသွားတဲ့အတွက်ဒါ parallel ပြိုင်နေတဲ့သဘောတရားကိုတွေ့ရတယ်ဒါကြောင့်သူ့ကို transfer wave ဒီလို line မျိုးကို transfer wave လို့ခေါ်တယ် okay ဒါသမား wavelength ဆိုတာဒီကောင်ပေါ့ဒီမှာ compression ဖြစ်နေတဲ့အပိုင်းနဲ့ extension ဖြစ်နေတဲ့အပိုင်းအဲ့နှစ်ပိုင်းရဲ့အစအဆုံးကို line layer လို့သတ်မှတ်တယ်เนาะ line layer လို့သတ်မှတ်တယ်အဲ့ဒါကို graphical notation နဲ့ပြခြင်းဒီမှာပြတယ်เนาะဒီမှာ line ထိပ်ဒီမှာ line ထိပ် okay အဲ့ဒါကိုပေါ်လို့မလို့ထင်တယ်နောက်So, review exerciseကိုကြည့်အောင် describe ပေါ်ပြပါ the similarities and differences between sound waves and water waves အတန်လိုင်းနဲ့ရေလိုင်းတွေခြားနာချက်ကိုပေါ်ပြပါနော်အဲ့တော့ similarities ကခြားနာချက်နဲ့တူညီချက်ပေါ့နော် similarities and differences ဆိုတော့တူတဲ့အချက်ရယ်မတူတဲ့အချက်ကမေးတာအဲ့တော့တူတဲ့အချက်တွေရေးမယ်အဲ့တော့ဒီအတန်လိုင်းနဲ့ရေလိုင်းရဲ့တူတဲ့အချက်ကတဲ့ both two waves or mechanical waves line နှစ်ခုသလုံးဟာ mechanical waves တွေဖြစ်တယ်။နောက်ထပ်တူတဲ့အချက်က both two waves need နှစ်ခုသလုံးဟာလိုအပ်တဲ့ material ကြားကန်နဲ့ drag သားကြားကန်နဲ့လိုတယ် to propagate ဝီရွေလျားဖို့အတွက် drag သားကြားကန်နဲ့လိုတယ် and cannot pass through vacuum အဲ့ဒီ line တွေဟာလေဟာနယ်ကိုမဖြတ်နိုင်ဘူးတဲ့။နောက်ထပ်တူညီတဲ့အချက်က both two waves line နှမျိုးသလုံးဟာတဲ့ line နှမျိုးဆိုတာအတန် line နဲ့ရေလိုင်းကိုပြောတာနော် line နှမျိုးသလုံးဟာတဲ့ transfer energy စွမ်းအင်ကူးပြောင်းပေးတဲ့ without transferring matter drag သားတွေကူးပြောင်းခြင်းမရှိဘဲနဲ့စွမ်းအင်ကူးသားကူးပြောင်းပေးတယ်နောက် differences ခြားနာချက်မတူတဲ့ချက်တွေလာပြီ sound waves ဆိုတော့ longitudinal waves sound waves တွေဟာဆရာတို့ longitudinal waves တွေဖြစ်တယ်ဒါပေမဲ့water waves ကြတော့ဒီ combination of transfer and longitudinal waves transfer waves နဲ့ longitudinal waves ပေါင်းစပ်ထားခြင်းဖြစ်တယ်တဲ့ keywords ကိုတော့သိကြမလို့ဘူးဟုတ်ပြီနော် 7.3 are characteristics of waves line ရဲ့ဝိသေသလက္ခဏာတွေ line ရဲ့ဝိသေသလက္ခဏာတွေအဲ့တော့ wave crest top periodic wave နော်အဲ့တော့ wave crest ဆိုတာက line ထိပ်များနော် line ထိပ်များ periodic wave ဆိုတာကline ကွင်တစ်ခုပေါ့နော်ပြည့်စုံတဲ့ line ကွင်တစ်ခုရဲ့ line ထိပ်ကိုပြမယ်သင်္ကန်းစာဖြစ်တယ်အဲ့တော့ the higher point အမြင့်ဆုံးမှတ် which shows ပြတော့ the maximum displacement တော့အဲ့တော့အများဆုံးအရွေ့ကိုပြတော့အမြင့်ဆုံးအမှတ်ဘယ်သူရဲ့အများဆုံးအရွေ့လဲဆိုတော့ of vibrating element တုံခါနေတဲ့ dressing ရဲ့အများဆုံးအရွေ့ကိုပြတော့အမြင့်ဆုံးအမှတ်ဘယ်ကနေစပြီးတုံခါလဲဆိုတော့ from its rest position ငြိမ်နေတဲ့နေရာအဲဒီ element
ငြိမ်နေတဲ့နေရာ rest position ငြိမ်နေတဲ့နေရာကနေပြီးတော့အဲတုံခါနေတဲ့ element ရဲ့အများဆုံးအရွေ့ကိုပြတော့အမြင့်ဆုံးအမှတ်အဲ့တော့ငြိမ်နေတဲ့နေရာလို့ပြောရင်ပြောမပြောရင် equilibrium line လို့ပြောအတူတူပဲเนาะအဲ့ဒါကို is called ခေါ်ပါတယ် wave crest top periodic waves လို့ခေါ်တယ်เนาะline take wave crest ဆိုတာ line take ဟိုမှာ mouse ကလေးနဲ့ပြမယ်เนาะဒီမှာငြိမ်နေတယ်ဒါမှဒီ mouse လေးကိုကြည့်လိုက် mouse pointer ငြိမ်နေတယ်အဲ့တော့ငြိမ်နေတဲ့နေရာနေပြီးတော့သူကဘာဖြစ်သွားလဲဆိုတော့သူ့ရဲ့ energy line ဖြစ်စေတဲ့ energy ကိုရတဲ့အတွက်သူကဖြစ်သွားလဲဆိုတော့ဒီလိုခုန်တက်သွားတယ်နော်ခုန်တက်သွားတဲ့အမြင့်ဆုံးနေရာပေါ့နော်ဒီမှာ line လေးline လေးငြိမ်နေရနေခုန်တက်သွားတဲ့အမြင့်ဆုံးနေရာအဲ့နေရာကိုခေါ်တာ wave crest ဆိုတော့နော်နောက် wave thread top periodic waves အဲ့တော့ wave thread ဆိုတာပါလဲတဲ့ wave crest ပြီးရင် wave thread လာမယ်နော်အဲ့တော့ wave thread ဆိုတာဒီကောင်းနဲ့ကြည့်ရမယ်လို့မကြည့်လို့မရဘူးအဲ့တော့ wave thread ဆိုတာပါတယ်အဲ့တော့ wave thread ဆိုတာ the lowest point သူကြတော့အနေဆုံးမှတ်အဲ့တော့ပြီးရင် line ခွက်ပေါ့ဒီကောင်းက line ကုန်းထိပ် wave thread ဆိုတာ wave crest ဆိုတာက line ကုန်းထိပ် wave thread ဆိုတာက line ခွက်ထိပ်ဒီပြောမယ်ဆိုပေါက်စုပ်ပုံ line ရဲ့အောက်ဆုံးမှတ် wave crest ဆိုတာကတော့ဂါငယ်ပုံ line ရဲ့ထိပ်ဆုံးမှတ်အဲ့လိုပြောတာနော်အဲ့ the lowest point အနေဆုံးမှတ်တဲ့ which shows ပြတော့ maximum displacement ပေါ်လို့ပဲနော် maximum displacement ကိုပြတော့ main အမြင့်ဆုံးမှတ် or vibrating element from its rest position or equilibrium line ဒါရှိမှလည်းပြောပြီးသားဆိုတော့ဒါထပ်မပြောတော့ဘူး is called wave threshold periodic waves လို့ခေါ်တယ်တကယ်တော့နှစ်ခုခွဲမယ် wave crest ဆိုတာက line ခုံထိပ်ကအမှတ် wave thread ဆိုတာက line ခွက်အောက်ဆုံးထိပ်ကအမှတ်လာပြီဒီမှာ crest ဒီမှာ thread ဒီမှာ crest ဒီမှာ thread နော်အဲ့ဒါလေးသိရပြီနော်ဒါတော့ wave crest ဆိုတာဘယ်နေရာလဲ wave thread ဆိုတာဘယ်နေရာလဲနော်အဲကျန်တာတွေကတော့ဒီကောင်းတဲ့မဆိုင်တဲ့အတွက်မပြောတော့ဘူး crest နဲ့ thread နဲ့ကိုမြင်အောင်ကြည့်ပြီနော်ဟုတ်ပြီနောက် wavelength lambda အဲ့ဒီ wavelength lambda ဒီမှာပါတယ်နော် wavelength lambda wavelength ဆိုတာ line layer မြန်မာလိုပြောတော့ line layer ပုံကိုကြည့်မယ်ဆိုရင်ဒီမှာ wavelength lambda အဲ့တော့ဒါပေမဲ့ wavelength ဆိုတာဘာလဲဆိုတော့ဒီတစ်ဆက်တည်းရှိတဲ့ line ကုန်းထိပ်နှစ်ခုကြားกว่าဝေးလို့သတ်မှတ်လို့ရတယ်နော်တစ်ဆက်တည်းရှိတဲ့ line ကုန်းထိပ်နှစ်ခုကြားกว่าဝေးအဲ့တော့ crest နှစ်ခုကြားกว่าဝေးပေါ့ wavelength အဲ့လိုမပြောချင်ရင်လည်းဒီတစ်ဆက်တည်းရှိတဲ့ line ခွက်ထိပ်နှစ်ခုကြားกว่าဝေးဒီမှာ track နှစ်ခုကြားกว่าဝေးအဲ့ဒါလည်း wavelength နော်ကြည့်အောင် the distance အကွာဝေး between နှစ်ခုကြား any two consecutive wave crest or two consecutive wave troughs နော် consecutive ဆိုတာတစ်ဆက်တည်းရှိတော့တစ်ဆက်တည်းရှိတဲ့ line ကုန်းထိပ်နှစ်ခုသို့မဟုတ် two consecutive wave troughs တစ်ဆက်တည်းရှိတဲ့ line ခွက်ထိပ်နှစ်ခုကြား between ဆိုတာကြားအကွာဝေးကို is called wavelength line layer လို့ခေါ်တယ်ဒီမှာလည်းပြပြီးတော့ဒီပုံမှာလည်းပြထားတယ်နော်အဲ့တော့ frequency အခုတောက်လျှောက်ဒီ definition တွေအကုန်လုံးတောက်လျှောက်ကြည့်ရမယ့် definition တွေပဲနော် frequency ဆိုတာချိန်နှုန်းဆိုတာဘာကိုပြောတာလဲဆိုတော့ the number of complete waves နော် line ပြည့်အရေအတွက် line ပြည့်ဆိုတာဇာတ်ကအခုံးတစ်ခုအခွက်တစ်ခုအဲ့ဒါမှ line ပြည့်လို့ခေါ်တယ် complete wave နော် line ခုံးတစ်ခုတည်းဆိုရင် line ကတစ်ဝက်ပဲရှိတယ်လို့ line အခွက်တစ်ခုတည်းဆိုရင် line ကတစ်ခုပဲရှိတယ် line အခုံးနဲ့ line အခွက်နဲ့နှစ်ခုပြည့်မှသာ line ပြည့်လို့ခေါ်တယ် complete wave လို့ခေါ်တယ်နော်အဲ့တော့ဒါဆိုရင် line ပြည့်အရေအတွက် passing a point အမှတ်တစ်ခုကိုဖြတ်သွားတော့ per second တစ်စက္ကန့်အတွင်းနော် per second ဆိုတာ in 1 second နဲ့အတူတူပဲနော်တစ်စက္ကန့်အတွင်းအမှတ်တစ်ခုကိုဖြတ်သွားတော့ line ပြည့်အရေအတွက်ကို is called ခေါ်တယ် frequency of waves line ချိန်နှုန်းလို့ခေါ်တယ်ဒါမှမဟုတ်ရင်လည်းတဲ့ the number of oscillation အရေအတွက်နော် oscillation ဆိုတာဒီအခုံးတစ်ခုအခွက်တစ်ခုအဲ့ဒါ oscillation လို့ခေါ်တာအတူတူပဲနော်အဲ့ oscillation အရေအတွက် of a vibrating stroke တုံခါနေတဲ့အရင်းမြစ်တစ်ခုရဲ့နော်တုံခါနေတဲ့အရင်းမြစ်တစ်ခု oscillation အရေအတွက် in 1 second တစ်စက္ကန့်အတွင်း
The second တွင်တုံခါနေတဲ့အရင်းမြစ်တစ်ခုရဲ့ oscillation ရေအတွက်ကို is called frequency ကြိမ်နှုန်းလို့ခေါ်တယ်ဆိုတော့ကျိုးကိုခြီထားတဲ့ကျိုးအစွန်းတစ်ဖက်ကိုလို့အပေါ်ကလှုပ်လိုက်တဲ့အချိန်မှာဒီကျိုးကတုံခါသွားတယ်ပေါ့နော်ဟုတ်နော်တုံခါသွားတယ်အဲ့တော့ဒီအပေါ်တစ်ချက်အောက်တစ်ချက်ပြည့်သွားရင်ဒါ one oscillation လို့ခေါ်တယ်အဲ့တော့မှတ်ထားပါနော် one oscillation အဲ့ oscillation ရေအတွက်ကို frequency လို့ခေါ်တာဟုတ်ပြီဒါဆိုရင်စကြည့်အောင်the frequency ဒီနှစ်ခုကတော့ကြည့်ရမှာနော် the frequency of the wave လိုင်းရဲ့ကြိမ်နှုန်းက depends on the vibrating source ဒီတုံခါနေတဲ့ပင်ရင်အရင်မြစ်ပေါ်ကိုမိခိုးတယ်လိုင်းရဲ့ကြိမ်နှုန်းကတုံခါနေတဲ့အရင်မြစ်ပေါ်ကိုမိခိုးတယ်တုံခါနေတဲ့အရင်မြစ်ဆိုတော့ကျိုးဆိုရင်လည်းကျိုးပေါ့နော်ရေဆိုရင်လည်းရေပေါ့လေဆိုရင်လည်းလေပေါ့အဲ့ဒီ source ပေါ်ကိုမိခိုးတယ် source ဆိုတာဒီတုံခါနေတဲ့အရင်မြစ်ဆိုတော့ကျိုးတို့ရေတို့လေတို့ပေါ့နော်the SI unit of frequency frequency SI unit ဟာ hertz or per second hertz လို့လည်းခေါ်ရင်မခေါ်ရင်လည်း per second လို့လည်းခေါ်လို့ရတယ် frequency ရဲ့ SI unit เนาะ1 hertz is equal to 1 complete cycle per second 1 hertz ဆိုတာတဲ့ဒါ what is 1 hertz လို့မင်းဒါကိုဖြေလို့ရတဲ့အတွက်ဒီ 1 hertz ကလည်းအလွတ်ရအောင်ကြက်ထားရမှာပဲเนาะအဲ့တော့တစ်စက္ကန့်မှာဒီ line တစ်ခုဖြတ်ရင်one complete circle ဆိုတာအခုံးတစ်ခုခွက်တစ်ခုကိုပြောတာเนาะ one complete circle ဆိုတာဒီနေ့ပဲ one oscillation ပဲ okay ဒါဆိုရင်တစ်စက္ကန့်မှာ line အပြည့်တစ်ခုဖြတ်တာကို1 hertz လို့ခေါ်တယ်ဒါပေမဲ့2 hertz ဆိုရင်တစ်စက္ကန့်မှာ line ခုံး line ခွက်နှစ်ခါဖြတ်တာ3 hertz ဆိုရင်တစ်စက္ကန့်မှာတစ်စက္ကန့်တော့စက္ကန့်တော့တစ်စက္ကန့်ပဲเนาะ3 hertz ဖြစ်လို့3စက္ကန့် line ပဲဖြစ်ဘူးเนาะ3 hertz ဆိုရင်ကျတော့ကဒီတစ်စက္ကန့်မှာ line ပြည့်3ကဖြတ်တဲ့သဘောတရားကိုပြတာဖြစ်တယ် and the following figure အောက်ကပုံမှာတဲ့ since တော့ကြောင့် for complete waves line အပြည့်၄ခုက pass ဖြတ်တော့ကြောင့် since တော့ကြောင့် line အပြည့်၄ခုဖြတ်တော့ကြောင့် a point အမှတ်တစ်ခု go တဲ့ in 1 second တစ်စက္ကန့်မှာတစ်စက္ကန့်မှာတဲ့အမှတ်တစ်ခုကို line ပြည့်၄ခုဖြတ်တော့ကြောင့် the frequency of the periodic wave အဲ့ဒီ frequency က periodic wave ရဲ့ frequency က is 4 hertz 4 hertz လို့ခေါ်တယ်ဒါပေမဲ့4 hertz လို့မြင်လိုက်တာ ਨੇ အမှတ်တစ်မှတ်ကိုတစ်စက္ကန့်မှာ line အပြည့်၄ခုဖြတ်တယ်လို့သိရတယ်နော်ဒီမှာဒါဒီကောင်ပေါ့နော်ဒီအမှတ်ဒါ0 second 0 second မှာဆိုဒီမှာ line မဖြတ်သေးဘူးမှတယ်လေးတည်ထားအောင်မရှိသေးတယ်ဒီအမှတ်ကိုနော်ဒါပေမဲ့ကျတော့1 second အတွင်းမှာဒီမှာဒီအမှတ်ကို line ၄ခုဖြတ်သွားတယ်ဒီမှာပေါ်လာတာနော်ဒီမှာအခွက်ဒီမှာအခုံးနော်ဒီမှာအခုံးဒီမှာအခွက် line တစ်ခုဒီမှာအခုံးဒီမှာအခွက်2ခုဒီမှာအခုံးဒီမှာအခွက်3ခုဒီမှာအခုံးဒီမှာအခွက်4ခုဟုတ်လားline ၄ခုဒီကောင်ကိုဖြတ်သွားလို့ဒီဘက်ကိုကြောက်သွားတယ်ဒီမှာအနေနဲ့ပြထားတဲ့ line ၄ခုကဒီအမှတ်ကိုဖြတ်ပြီးမှဒီဘက်ရောက်လာတာမဟုတ်ဘူးလားအချင်းကဘယ်လောက်တွင်လဲတစ်စက္ကန့်အတွင်း okay ဒီပုံလေးကိုနားလည်မယ်လို့ထင်တယ်အဲ့တော့နောက်ထပ် definition တခုသိရမယ့် definition တခုက period နော် period ဆိုတာပါလဲနော်အဲ့တော့ period ဆိုတာပါလဲကြည့်အောင် the time taken ကြာချိန် by the wave to travel the distance နော်အကွာအဝေးကိုသွားတဲ့ line သွားတဲ့ကြာချိန်အကွာအဝေးကို line သွားတဲ့ကြာချိန်ဘယ်အကွာအဝေးလဲဆိုတော့ between any two consecutive wave crests နော်တစ်ဆက်တည်းရှိတဲ့ line ထိပ်နှစ်ခုကြားအကွာအဝေးတစ်ဆက်တည်းရှိတဲ့ line ထိပ်နှစ်ခုကြားအကွာအဝေးကို line ဖြတ်တဲ့ကြာချိန်အဲ့ဒါကို period လို့ခေါ်တယ်ဒီမှာတစ်ဆက်တည်းရှိတဲ့ line ထိပ်နှစ်ခုဆိုတော့ဒီမှာဒီ line ထိပ်နှစ်ခုပေါ့နော်အဲ့ဒီ line ထိပ်နှစ်ခုကြားအကွာအဝေးအဲ့ဒီအကွာအဝေးကို line ဖြတ်သွားတဲ့ကြာချိန်ဒါဆိုရင်ဒီအကွာအဝေးကိုအောက်ဘက်ကိုဆွဲလိုက်ရင်ဒီမှာ line ဒီနေရာနဲ့ဒီနေရာနော်အဲ့ဒီအကွာအဝေးကို line ဖြတ်သွားတဲ့ကြာချိန်ကို period အဲ့လိုမပြောရင်လည်းဒီ crest နဲ့မပြောရင် drop နဲ့ပြောလို့ရတယ်နော် line ခွက်နှစ်ခုတစ်ဆက်တည်းရှိတဲ့ line ခွက်နှစ်ခုကြားအကွာအဝေးကို line ဖြတ်သွားတဲ့ကြာချိန်ကို period လို့ပြောလို့လည်းရတယ်ဒီမှာ or ဆိုပြီးတော့ဆက်ကြည့်အောင် the time required လိုအပ်သောအချိန်နဲ့ဒါပေမဲ့ period ဆိုတာအချိန်ကိုပြောတာနော်လိုအပ်သောအချိန် for one complete vibration နော်အဲ့တော့ဒီတုံခါမှုအပြည့်နော်တုံခါမှုအပြည့်
တခုအတွက်နော် FOR နော် FER ဖြစ်နေနော် for တုံခါမှုအပြည့်တစ်ခုအတွက်လိုအပ်တဲ့ကြာချိန်ကို is called period of a way line တစ်ခုရဲ့ period လို့ခေါ်တယ်နောက်ဆက်ကြည့်အောင် SI unit of period is second အဲ့တော့ period က SI unit က second ဖြစ်တယ် the period is the reciprocal of inverse of frequency period ဒီတဲ့ဒီ reciprocal သို့မဟုတ် inverse of frequency ရဲ့ကျွန်တော်တို့ကလှန်ကိန်း reciprocal ဆိုတာလှန်ကိန်းဒီနည်းအားဖြင့် inverse ပြောင်းပြန် period ဒီ reciprocal of frequency ရဲ့လှန်ကိန်းသို့မဟုတ် inverse of frequency ရဲ့ပြောင်းပြန်ဖြစ်တယ်။ဒါကြောင့် T is equal to 1/f T ဆိုတာ period frequency ဆိုတာကf ဆိုတာက frequency ကြည့်လိုက် T equal 1/f ဆိုတာလှန်ကိန်းမဟုတ်ဘူးလားဒီနည်းအားဖြင့် T နဲ့ f နဲ့က inverse ပြောင်းပြန်အချိုးမကျဘူးလားအတူတူပဲเนาะလှန်ကိန်းလို့ပြောတာနဲ့ပြောင်းပြန်လို့ပြောတာနဲ့အတူတူပဲဟုတ်ပြီနောက်ဒါတော့ period ကိုပြတာနော်ဒီ30တက်ရှိတဲ့ line ထိပ်နှစ်ခုရောက် line ဖြတ်သွားတဲ့ကြာချိန် t equal t second ဟုတ်ပြီနောက်